မင်းဘာသာရေးလဲ ဝါပြာ ဝါပြာဝါပြာ ရဲလေ တာ ဘယ်မှာလဲမင်းစာရေးတာဘယ်မှာကြည့်ကြည့်ပြန်ဒီမောင်တို့ရဲ့တူပဲမင်းစာဘာရေးတာ ဝါပြာ ဟမ် ဝါပြာ ဘာပြာဘာပြာလည်းမဟုတ်လား ဝါလုံးမဟုတ်ဝါပြဝါပြ ဘာလဲဘာစာရေး ဝါပြာ ဘာပြာဘာပြာဒီမှာလည်းပြာဘယ်မှာဘယ်လုံးပြာလဲဒါဘာလုံးမဟုတ်လားဘယ်မှာပြာလဲဘယ်တလုံးလဲအော်အဲ့ဒီလုံးပြားတယ်လားဘာခေါ်လဲ ဝါပြာ ဝါပြာအော်မြန်စွာပြာမခုမင်းတို့အငယ်ဆုံးမနော်ကြောင်းမှာမင်းတို့လိမ်မာလားစိုးလားဟမ်စိုးလားလိမ်မာလားဟုတ်ခုလိမ်မာလားစိုးလား မဆုလေ လိမ်မာ မဆုလေ လိမ်မာစိုးလေဘယ်မှာလဲမင်းဘာသာရေးလဲ ဝါပြာ ဝါပြာဝါပြာ ကိုလက်ရေးကဝိုင်းဆက်ပြီးမလုံးတဲ့အတွက်ဝါလုံးတော့ဝါပြဖြစ်တယ်နော်ကွင်လေးကတော့ရှင်းရှင်းပဲတဲ့ပဲကကြီးဆိုရင်လည်းကပြပဲခခွေးဆိုရင်လည်းခပြပဲဘယ်တော့မှကလုံးလို့ခလုံးလို့မဖြစ်ဘူး